ဆုံးသောအရှင်ဤကွယ်ကရဌာနထိုရမှာနေထိုင်သောသူသည်အနန္တရန်ခိုးရှင်ဤရိတ်တော်အောင်မှာအစဉ်မြဲခိုးလုံးခွေရလိမ့်မည်ကိုယ်တော်သည်ငါဤခိုးလုံးရာငါဤရဲ့တိုင်းငါကိုစားသောငါဤဖျားသခင်ကြော်ခွင်းတွေကလည်းကိုယ်တော်ကဲထုံညီပေးဆိုအနေမှလွတ်မြောက်စေသူကိုယ်တော်ဤအတောင်တော်နဲ့ဖုံးအုပ်ထားတော်မူကိုယ်တော်ဤအတောင်လက်အောက်မှာငါခိုးလုံးကြီးသစ္စာတော်သည်ငါဤတိုင်းလွားဖြစ်သည်ညနေခါထိတ်လန့်စရာငါမကြောက်တော့ပြီနေ့အခါပခတ်တော်များကိုလည်းမကြောက်မောင်မိုက်မှာသွားလာတဲ့အနာရောဂါလေငါနာတော့မချင်ကန်နိုင်ကိုရောဤကောင်းကင်မများကဆောင်းရှောက်ပေးကိုရောဤနာမတော်ကိုငါသိတော့ကြောင်းငါကိုမြင်ရနိုင်ထားတော်မူမည်ငါခေါ်သောခါကိုရောသူပေး၍ငါဘေးဒုက္ခတွေမှာကိုရောရှိနေမည်ကိုရောဤအတောင်တော်နဲ့ဖုံးအုပ်ထားတော်မူကိုရောဤအတောင်လက်အောက်မှာငါခိုးလုံးကြီးသစ္စာတော်သည်ငါဤတိုင်းလွားဖြစ်သည်ညနေခါထိတ်လန့်စရာငါမကြောက်တော့ပြီ